အားလုံးပဲမင်္ဂလာပါအခုကျွန်တော်ဒီမှာပါဝါဆပ်ပလိုင်းဆက်တလုံးကိုဘယ်လိုစမ်းသပ်ရလဲဆိုတော့ဗောနော်သူ MBRA ဖိုးရီစီကောင်းလားမကောင်းလားစမ်းသပ်မယ်ဆိုတဲ့အကြောင်းအရာကိုမိတ်ဆက်ပြလိုပါတယ်ဒီမှာယူနစ်ဒီမျိုးစာ ဆက်တလုံးဖြစ်ပါတယ်အဲ့တော့အနီတန်းမှာအနီတန်းကိုအနီပေါက်မှာဆွတ်တယ်အနက်ကိုမိုင်းနပ်စ်မှာဆွတ်လိုက်ပါတယ်လို့ရှိရင်မှာဘိုးလေးလေးကိုရောတင်လာပါမယ်ဒါကဒီဘက်ကအောက်ဘက်ကကိုစ်လို့ခေါ်တဲ့ဟာလေးကဒီဘက်ကကိုစ်လို့ခေါ်တဲ့ဟာလေးကဘယ်လိုလဲဆိုလို့ရှိရင်ဒီကောင်ကဟိုကကျန်းတယ်ပေါ့ဒီကောင်ကကျန်းတယ်ကိုစ်တပွားဟာကိုစ်ကောင်ဆွဲတင်လို့ရှိရင်တော့ဘိုးလေးညားများထ
ီဘိုးလေးကတင်လို့မရဘူးတကယ်ကိုစိမ်းအောင် ambient နည်းနည်းတင်ပြလိုက်ဒါဆိုလို့ရှိရင်ဘိုးလေးကိုစပြီးကစားလို့ရတယ်နော်ဒါမှဆိုတော့ချမ်းတယ်ချမ်းတယ်ဒီဘက်ကကြတော့ဘာလို့တာလဲဆိုရင်ဒီကောင်က fine အနုစိတ်လေးဓာတ်သမားနောက်ကဟာလေးကိုချိန်တာအနုစိတ်လေးကိုနော်ဓာတ်သမားနောက်ကဟာလေးကိုချိန်တာတင်လာတယ်အဲအနုစိတ်လေးချိန်လို့ရတယ်ဟုတ်ပြီဒါလေးချိန်လို့ရတယ်ဥဆုံးဘာလို့မလဲဆိုရင်ခုကျွန်တော်တို့ 4.7 လောက်မှထားလိုက်မယ် 4.7 မှထားပြီးဘာလို့မှလဲဆိုရင် MBR တွေကိုကျွန်တော်အကုန်လုံးဒီဘက်ကို short တာဒါဆိုလို့ရှိရင် 0 ဖြစ်သွားနည်းနည်းလေးတင်လိုက်မယ်ရပြီနော်ဘိုးလေးပြန်ပေါ်လာပြီအဲ့ဒီမှာဘာလို့မှလဲဆိုတော့ဒီမှာ proton နဲ့ချောင်းကိုကျွန်တော်ထိလိုက်မှာဒီလိုထိလိုက်မှာထိစားနှစ်ဖက်ထိလိုက်အဲထိစားနှစ်ဖက်ထိလိုက်ပြီဒါဆိုလို့ရှိရင်စပြီဘာစမလဲဆိုတော့ current ကိုဖြည်းဖြည်းချင်းတင်တယ်ဒီအောက်ဘက်ကဟာဖြည်းဖြည်းချင်းတင်လာမှာတက်လာပြီနော်တက်လာပြီတက်လာပြီထိထားပါဘာမှမဖြစ်ပါဘူးဒါစစ်စင်းကြီးအမှန်ပါထိတာဖြည်းဖြည်းချင်းတင်လာမယ်တင်လာမယ်နော်တင်လာမယ်တင်လာပြီတင်လာပြီဟုတ်ငမြန်လေးတင်လိုက်လေရငမြန်လေးတင်လိုက်ပြီဟုတ်ပြီသူနောက်ဆုံးဒီဆက်က 5mbr ထွက်တာဖြစ်တဲ့အတွက် 5 ကိုရောက်သွား5ကိုမရောက်ဘူးဆိုရင်တော့ဒီကောင်မကောင်းဘူးနော် 95 ဒါလေးကို5လေးကိုထပ်ချိန်လိုက်ရင်5mbr ထိကြော်တော့ကြော်လေးနော်ဒီနည်းနဲ့ကျွန်တော်တို့က power supply set လုံးကောင်းမကောင်းဒီလိုမျိုးဆန်းလို့ရပါတယ်ကမ္ဘာပေါ်ဆပ်ပလိုင်းတွေတော့ဒီလိုဆန်းလို့မရပါဘူး short ကျသွားမယ်နော်ဒါကျွန်တော်တို့က controller တွေနဲ့အဆင့်မြင့်နဲ့ set တယ်မလို့ပေါ့နော်ဖယ်လိုက်မယ်ဆိုရင်တော့ body ပြန်ရောက်လာမယ် current နဲ့မစီးတော့ပါဘူးဒီမှာဆိုလဲနောက်ထပ် power supply တစ်လုံးနဲ့ကျွန်တော်တို့ main set ပြီးလို့ပါဒီမှာ DC power supply ပေါ့နော် PS305D ဆိုတဲ့အဓိပ္ပာယ်က 30V အထိရတယ် 5mbr အစွဲခံနိုင်တယ်လို့သူကဆိုလိုတာပါဒီဘက်မှာဆိုလို့ရှိရင်လဲ current တိုင်းနဲ့ current ပြမယ် ampere voltage ပြမယ်ပြီးရှင်ဒီမှာဘာရှိလဲဆိုလို့ရှိရင်သူ့ကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီမှာကကျွန်တော်အပေါင်းနှုတ်ကျွန်တော်ကျိုးနှင်းချောင်းဆက်ထားတယ်ဒီမှာကဒီဘက်က voltage ကို5ပေါ့နော်အသေးလေးတင်ပါဘောဒါကအကြီးကြီးတင်ပါသူလည်းအတူတူပဲဒီဘက်မှာဆိုလို့ရှိရင်လည်း cos ဆိုတာမြန်မြန်တင်ပါ current ပေါ့နော်ဒီဘက်က5ဆိုတာကြတော့တိတိလေးတွေပဲချိန်တာအမှုစိတ်လေးချိန်တာပေါ့နော်ကျွန်တော်စဘူးဆက်ကိုဖြန့်ကြည့်လိုက်မယ်ဆက်ကိုဖြန့်လိုက်တော့ဒီမှာအကုန်လုံးကျွန်တော်ချတာတယ် voltage အကုန်လုံး0တွေချတဲ့အတွက်ဒီမှာ mini lens နဲ့ဒီအခြေအနေမှာတုံးလို့မရဘူး voltage တင်လဲဘာမှမထူးလာဘူးเนาะအဲ့တော့ဘာလုပ်ရမလဲဆိုတော့ current လေးကိုနည်းနည်းလေးတင်ပြလိုက်ရမယ် current ကိုနည်းနည်းတင်ပြလိုက်ဒါဆိုရင်ဒီဘက်ကိုစိမ့်သွားပြီစိမ့်သွားပြီဆိုဒီဆက်ကိုစပြီးတော့ voltage ကြီးတင်လို့ရပြီပေါ့เนาะ voltage ကြီးစတင်လို့ရပြီဟုတ်ပြီ voltage ကိုစတင်မယ်ဆိုကျွန်တော်ဒီလောလောဆယ်ဒီမှာဒီကောင်ကို 5V လောက်ကိုချိန်လိုက်မယ် 5V လောက်ချိန်လိုက်မယ်ဒီကောင်ကိုချိန်လို့ရှိရင်ဒါ5ပေါ့เนาะအနုစိတ်လေး 5V ရောက်သွားမယ်အตาလေးလှည့် 5V ရောက်သွားအဲ့တော့မှကျွန်တော်ဘာလုပ်ပြင်မလဲဆိုရင်သူ့ကိုตัว30 voltage ချိန်လို့ရတယ် 5mbr ရတယ်ဟုတ်လားမဟုတ်လားဆိုကျွန်တော်အရင်ဆုံး voltage ကိုကြည့်လိုက်မယ်เนาะ voltage ကိုအဆုံးထိလှည့်လိုက်မယ်30ထိရောက်သေးလားဆိုတော့30ထိမရောက်တော့ဘူး73 74တော့เนาะဒီဆက်ကတက်တန်းလဲကြာနေပြီဆိုတော့နာနေပြီအဲ့တော့အဆုံးပြန်ချမယ်အဆုံးပြန်အဆုံးထိမချအောင် 5V လောက်မှချိန်ရမယ်เนาะ 5V မှာဒါလေးကိုအตาလေးတို့မယ်ရအောင်အဲ့လောက်ထားထားလိုက်ပါမရပါဘူးဟုတ်ပြီ 5V ရောက်သွားပြီ 5V ရောက်သွားပြီဆိုတော့ဘာလို့လဲဆိုတော့ဒီကောင်နှစ်ခုကိုကျွန်တော်ထိလိုက်မှာအဲဒါဆိုလို့ရှိရင် voltage drop ဖြစ်သွားပြီ current တက်လာနော် current တက်လာအဲ့တော့မှဒီကောင်ကိုကျွန်တော် current ကိုဖြည်းဖြည်းချင်းလှည့်ယူမယ် current ကိုလှည့်ယူမယ်ဘယ်လောက်ထိရောက်လဲပေါ့နော် 580 ရောက်လားမရောက်ဘူးလားကျွန်တော်ချုံဖြတ်ပြီးကြည့်ကြလှည့်တယ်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 ဟောအဒီ chain ကကျွန်တော်ဒီကြိုးလေးကတော့ကောင်းမှုလို့လေဒီကြိုးအညံ့စားရင်လည်းဆိုရင်ဒီကြိုး short ကျပြီးတော့မီးလောင်လာပြီဖြစ်လာနိုင်တယ်နော်အဆုံးထိချလိုက်ပြီဒီမှာဒီကောင်လည်းအဆုံးထိတင်တယ်အဆုံးထိတင်တယ်တက်မလာတော့ 1.37A မှာလည်းရတော့เนาะဒါဆိုလို့ရှိရင်ဒီ power supply ကမကောင်းတော့နာနေပြီလို့ကျွန်တော်တို့အလွယ်တကူဆုံးဖြတ်နိုင်ပါတယ်ဒီနည်းနဲ့ power supply နေကောင်းမကောင်းစစ်ဆေးကြည့်လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ